ima change izwa mula change izwa lunya pido nidranata anelaga yaga doda hola change izwa yaga doda moa hubi sedamiro pin yini piao sei win now ima change izwa lunya pido nidranata anelaga hagala mama rasa apninyaပြောတာတဲ့ပေါ့ကွာ30ဘုံနဲ့ဖြစ်ပေါ်တဲ့သတ္တဝါများဖြစ်လျာဘဝမှာ10ပါးသောမိဒီကတဟုံးတတိကြီးနဲ့အနည်းကြီးလောင်ကျွမ်းဒါဝိသုမအတွင်းဖြစ်နေတဲ့သတ္တဝါတွေပေါ့နော်မမရစာဝိနောင်တွင်းကမလွတ်ကင်းတဲ့မြကာလပတ်လုံးဖြစ်ရဘဝ10ပါးသောမိကအမြဲတည်းလောင်ကျွမ်းနေကြတယ်ကြောက်ကြမကောင်းလားကောင်းပါလားကြာယာဂာမိဒေါသမိမောဟမိဓာတိမိသရာမိယာတိမိမရဏမိသောကမိပရိဒုဝမိဒုက္ခမိဒေါမနတမိဥပါဒမိအကောင်ပြီးတဲ့ဟုံးတတိကြီးနဲ့အမြဲတည်းလောင်ကျွမ်းနေတော့ဝိသုမအတွင်ဘုံဘုံမအတွင်မဝင်းလုံးကျကျွတ်နိုင်လွတ်နိုင်တဲ့သစ္စာတရားကိုဒီတော့နိဗ္ဗာန်နော်မမရစာဒီကတော့နိဗ္ဗာန်ခေါ်တယ်မဟုတ်လားနိဗ္ဗာန်ပါဗျာဒီနိဗ္ဗာန်တနိဗ္ဗာန်တချင်းကပ်တဲ့ပုဂ္ဂိုလ်များကြတော့10ပါးသောမိကြီးလောင်သေးသလားလောင်တော့ပါဘူးမလောင်တော့ဝိသုမအတွင်းရောရှိသေးရဲ့လားမရှိတော့ပါဘူးဗျာဒီ10ပါးသောမိကြီးလောင်အများကြီးလောင်ကျွမ်းနေတော့ဝိသုမအတွင်းကတကယ်ကျွတ်နိုင်လွတ်နိုင်တဲ့တရားတဲ့နိဗ္ဗာန်တကြီးနော်မမရစာတော့ယာကေခေယောဒေါသေခေယောမောခေယောယာကေခေယောယာဂိကုန်ခါယနိဗ္ဗာန်ဒေါသေခေယောဒေါသကုန်ခါယနိဗ္ဗာန်မောခေယောမောရဲ့ကုန်ခါယနိဗ္ဗာန်ယာဆိုတဲ့စကားတွေနဲ့သုံးတာဒါနိဗ္ဗာန်တသမတမုံမြတ်တဲ့အကြောင်းနိဗ္ဗာန်ကိုပြတဲ့အခါကျတော့လေဒါရပူပြီးတော့ပြတ်နားလျောင်ပေါ့အခုတော့និရောဓသစ္စာပြီးတေကိုတေသာကောက်တော့နိဗ္ဗာန်ကောက်တယ်ဆိုတော့ထိုនិရောဓသစ္စာရဲ့အနေလေးကျပေါ်ထွက်ပုံလေးသာခီးကြီးတွန်းကြတယ်ပြရမှာပေါ့နော်မှန်ပါတယ်ဆရာပြီးတော့မှဒုတိယနံပါတ်1និရောဓသစ္စာရဲ့ဒုတိယအနေဆင်းရဲခတ်သိမ်းချုပ်ငြိမ်းကင်းกว่าစိတ်ဉာဏ်ဖြစ်သောဝိရိကတ္တအနေ၎င်းဆင်းရဲခတ်သိမ်းချုပ်ငြိမ်းကင်းกว่าစိတ်ဉာဏ်ဖြစ်သောဝိရိကတ္တအနေ၎င်းဆင်းရဲခတ်သိမ်းချုပ်ငြိမ်းကင်းกว่าစိတ်ဉာဏ်ဖြစ်သောဝိရိကတ္တအနေ၎င်းဆင်းရဲခတ်သိမ်းချုပ်ငြိမ်းကင်းกว่าစိတ်ဉာဏ်ဖြစ်သောဝိဝေကတ္တအနေ၎င်းအဲ့ဒါဝိဝေကတ္တဆိုတော့စိတ်ဉာဏ်ဟောတယ်និရောဓသစ္စာဒီနိဒရဏတ္တအနေဝိသုံးပါးမှာကျွချင်းလူချင်းနဲ့မဟုတ်သေးပါဘူးစိတ်ဉာဏ်အနေလည်းဟောတာတယ်ဘယ်လိုစိတ်ဉာဏ်တုံးတဲ့ဟုတ်လားမှန်ပါတယ်ဆရာအလုံးသောဒုက္ခအပေါင်းတွေကတကယ်စိတ်ဉာဏ်နဲ့ကင်းစိတ်သွားတယ်ဒုက္ခအပေါင်းတွေဘာမှရှာဖို့လို့မရဘူးနိဗ္ဗာန်ရောက်တဲ့ဒုက္ခဆိုတာရှားရသေးသလားမရပါဘူးဆရာနိဗ္ဗာန်ရောက်တဲ့ဒုက္ခဆိုတာကြားခြင်းလို့မကြားမြင်ခြင်းလို့မမြင်တွေ့ခြင်းလို့မတွေ့ရအလုံးသောဆင်းရဲမှန်သမျှတွေအကုန်လုံးချုပ်ငြိမ်းသွားဟုတ်ကလားမှန်ပါတယ်ဆရာဒါကြောင့်ဒီလိုတော့သစ္စာဒီဝိကတ္တအနေရှိဒီလိုတော့သစ္စာဒီနိဒရဏတ္တအနေရှိဝိသုမအတွင်းမှာကျွတ်နိုင်လွတ်နိုင်ဒီလိုတော့သစ္စာဒီဝိကတ္တအနေရှိဆင်းရဲခတ်သိမ်းမှကျင်းချင်းချင်းအနေရှိတယ်စိတ်ဉာဏ်ချင်းအနေရှိတယ်ဟုတ်လားမှန်ပါတယ်ဆရာပြီးတော့မှတကသုံးနံပါတ်ကာအာဟာရစိတ်တဥရုကြောင်းလေးခုတို့မပြုတ်မပြင်းမစီရင်အပ်သောအသင်္ကတ္တအနေ၎င်းကာအာဟာရ
Seda Uru Young Le Guru Mabu Mabien Messiah Ado Adrinkadata Anelaga Ka Hara Seda Uru Young Le Guru Mabu Mabien Messiah Ado Adrinkadata Anelaga Ka Hara Seda Uru Young Le Guru Mabu Mabien Messiah Ado Adrinkadata Anelaga Era Adrinkadata Adrinkadata Beauty Seeing Hall Adrinkadata Mabu Messiah Hall Taja so Tandra don't see any Paramata de Aliva Shida Nega Paramata de Aliva Mamizila Ruru and say Uru Who are what the gong they say that young neighbor I do look some the Paramata de Aliva no Mamma Paramata de Aliva ma say the day you to the Paramatia Lumba to do a tabo, no? Mamma Living at the water. Paramata Paramajmula, Paramatia Liva Paramo Udomo Aurido Ato Paramato, Paramo Udomo Miado Aurido, Mapobiando, Ato the Bodia, Paramato, Mapobia, Miado the Bodia, Mapobia, Miado the Bodia, Paramalu Kovare, Landot Nauza Mano, Ato Paramato. Lando Nauza Mano, the get Tinshachido, Ato the Bodia, Paramato, the get Tinshachido the Bodia. Mapobia, Miado, Tinshachido the Bodia, Paramalu Kota. Eri dia liva ma, the get Shide, Kuronega Kota. Didia liva, Piembe 20 Hari, the Kuma Mashibu. Hola, Mamma thou say the day, yo, neighbor. The case the Aliva told ya, Kuronia. Hey, the case the Aliva, my space said the day you got the daughter, neighbor at the daughter. The Bombola Bono, Mamma say the day you got the bow, neighbor at the bow. Paramajimula, Paramadia with the Madu, Belu Madura own. Say the day you to the Paramadia Bumbaro, Ningada Parmaco. Hola, Mamma neighbors with a Parmajara, I think it's a Parmaco. Now, Mamma says it is used to the Parmadia Lumara, Parmaco, yeah. Think of that for Maba. Think of that. Think of that for Maba. Neighbor Parmajara, Parmaco. I think of that neighbor for Maba. I think of that Parma, no? Mamma Here I did not let her. Deliver Naleta, deliver the room, the Gazi de Diala. The Gazi de Diala. The Gazi de Dia told the whole barrel, no? Mamma Deliver Nimbe 20 days. The Yarija, the Gazi de Luhola. Mahola, Amsibo, Amsibo. Pinadico, no? Mamma Amsibu, Bazaga Lojam, the Mokaja, Tare, Atlantoji, Mamma, the Dia Liva, the Gazi de Dialu, who will never hold or say to the Gazi, the citizens who are the Gazi, the youth who are the Gazi, the neighbors who are the Gazi, and Tinjaula, I'm not Tinjai. Yellow Yaula, Mayau. Edeluda, Mayau, the two and neighbors are Baji, Kirula, no? Mamma, neighbors are Baji, Kidda, Tumini, and neighbor made. Kana Gamzu, Tumini, and neighbor made. So good and neighbors with the body and neighbors with a bounty, little Mulu, Jabara, Jabara, neighbor Coer. Now, Mamma Edru, you Sarah, Toroji Yard. Eraya, Mimido, Lugin and neighbor, a Chusa, a Musa, and Na, Malero, let Doyo, Lugin Segredia, Pie, Sirena, Matezan, Matezan, or Jana from Malo, Dole, Ho, Yana. Yabu Loma K, Liban at Dajibu,
တို့များသင်္นานပြီးပြီးဆိုမှပြန်နောက်ဆုံးပိတ်ကနေပြီးတော့အာလုံးသောပုဂ္ဂိုလ်များသည်မိမိတို့လူချင်းတောင်းတနေတဲ့နိဗ္ဗာန်ရဲ့ဂုဏ်နိဗ္ဗာန်ရဲ့သတ္တိနိဗ္ဗာန်ရဲ့သေကိုတရားသာနိဗ္ဗာန်ရဲ့သဘောအဓိပ္ပာယ်တွေရှင်းမှလင်းပါလေဆိုပြီးတော့သင်္นานမှာဏိကုံးအနေနဲ့နိဗ္ဗာန်တကြီးအကျယ်တွန်းပြောလိပြောတာရှိတကူပါနော်မှန်ပါတယ်ဆရာအဲ့ဒါလည်းမမကန်ကမြင်ရသိကြပါစေဆိုတဲ့စေတနာအပြင်ပြခြင်းဖြစ်ပါတယ်ဒါပေမဲ့ဒီရသစ္စာလေးပါးပြီးနိဗ္ဗာန်ပြမယ်ဆဲဆဲဆိုတော့အခုလည်းပဲသစ္စာလေးပါးပြနေတဲ့အထက်မှာនិရောဓသစ္စာနိဗ္ဗာန်တေကိုတေသာတောက်ကြတော့သိတဲ့တော့ဒီသိနေရမယ်နိဗ္ဗာန်တေကိုတေသာတောက်ကြတော့ထိုနိဗ္ဗာန်ခေါ်တဲ့និရောဓသစ္စာအနေလေးကျပေါ်ထွက်လာတဲ့အခါမှာအခု3နံပါတ်ဆိုတဲ့အသင်္ကတ္တအနဲ့ဖြစ်ပုံပြီးကာရစိတ်တဥရုကြောင်းလေးခုတို့မပြုတ်မပြင်းမစင်ရသောအသင်္ကတ္တအနဲ့၎င်းဆိုတဲ့နေရာလေးဒါခုနတော့ငါပရမတ္တတရား၄ပါးမှာနှစ်ပုံခွဲပြဟုတ်လားမှန်ပါတယ်ဆရာစိတ်စေတသိက်ရုပ်ဆိုတာသင်္ကတ္တပရမဖြစ်မနေဘူးလားသင်္ကတ္တပရမပါဆရာနိဗ္ဗာန်ကျတော့အသင်္ကတ္တပရမဖြစ်မနေဘူးလားမှန်ပါတယ်ဆရာဒီရဲ့သဘောချင်းကွဲနေဘူးလားကွာကွဲနေတာပဲဆရာဒီတော့ဒါလေးပမာလို့ရှိရမယ်စိတ်စေတသိက်ရုပ်ဆိုတဲ့ပရမတရား၃ပါးတော့ပရမ၄ပါးဟောတတ်တဲ့နေ့ကပရမချင်းပြူပါကြတာဒီ၃ပါးကြတော့သင်္ကတ္တပရမနိဗ္ဗာန်ကြတော့အသင်္ကတ္တပရမလို့အားကြောင့်ဒီလိုခွဲကြပြီးထားတယ်လေလို့မေးကြပြီရှိလားရှိပါတယ်ဆရာစိတ်စေတသိက်ရုပ်ဆိုတဲ့ပရမတရား၃ပါးကြတော့ပရမတ်တော့ဟုတ်ကဲ့သင်ရှားရှိတယ်မြတ်တယ်မဖောက်ပြန်ဘူးတကယ်ရှိတယ်ဆိုတော့ပရမတ်ကတော့မှန်ပါရဲ့ဒါပေမဲ့အဲ့ဒီစိတ်စေတသိက်ရုပ်ဆိုတဲ့ပရမတ်တရား၃ပါးဟာအမှန်ကတော့ပြုပေးမှပြင်းပေးမှလှုပ်ပေးမှဖြစ်တဲ့တရားတွေတဲ့နော်မှန်ပါတယ်ဆရာပြုနိုင်ပြင်းနိုင်လှုပ်နိုင်မှဖြစ်တဲ့တရားတွေတဲ့ဘယ်လိုပြုရပြင်းရလှုပ်ရကြရတယ်လဲမေးတော့ကြည်လားစိတ်စေတသိက်ရုပ်ဒီပရမတ်တရား၃ပါးနော်မှန်ပါတယ်ဆရာစိတ်နဲ့စေတသိက်ကနာမဟုတ်လားနာပါဗျာရုပ်ကရုပ်မဟုတ်လားရုပ်ပါဗျာအကျဉ်းဆုံးပေါင်းတဲ့ရုပ်နာမဟုတ်လားရုပ်နာနှစ်ပါးပါအဲ့ဒီရုပ်နာနှစ်ပါးဟာမလုတ်ခဲနဲ့ဖြစ်တဲ့တရားမဟုတ်ဘူးတဲ့ဖြစ်ခြင်းအများကြီးလုတ်ပြီးနေရဟုတ်လားမှန်ပါတယ်ဗျာဘယ်နဲ့လုတ်ရတော့နဲ့ဘယ်လိုလုတ်ရတော့ကံလုတ်ရမယ်စိတ်နဲ့လုတ်ရမယ်ကံနဲ့လုတ်ရမယ်စိတ်နဲ့လုတ်ရမယ်ဥရုနဲ့လုတ်ရမယ်အာဟာရနဲ့လုတ်ရနားရလားနားလားပါဒါကြောင့်ကံစိတ်ဥရုအာဟာရသတုသမုဋ္ဌာနိကတရားစုခေါ်နော်မှန်ပါတယ်ဆရာကံစိတ်ဥရုအာဟာရတည်သောအကြောင်း၄ခုနဲ့အမြဲတစေပြုပြင်ပေးနေရသောတရားတွေတဲ့စိတ်စေတသိက်ရုပ်ဆိုတဲ့ပရမတ်တရား၃ပါးဟုတ်ကလားမှန်ပါတယ်ဆရာကံစိတ်ဥရုအာဟာရတည်သောအကြောင်းတရား၄ပါးနဲ့အမြဲတစေပြုပြင်ပေးနေမှဖြစ်နိုင်တဲ့တရားတွေတဲ့အဲ့ဒီအကြောင်း၄ချက်တည်းတစ်ချက်ချက်ချိုးရင်ပြည့်ကြောနော်မှန်ပါတယ်ဆရာဒါကြောင့်တို့ပြန်ကြည့်စမ်းွယ်သေးကြကြပရိသေခဏကစပြီးတော့ဖြစ်လာတဲ့အချိန်လေးမှာကျုံးမစွာကကြောက်ဖြစ်တဲ့ကာမဇယုတ်နော်မှန်ပါတယ်ဆရာကကြောက်ဖြစ်တဲ့ကာမဇယုတ်ပရိသေခဏလေးပရိသေဥပခဏကံကလုတ်ပြလိုက်တာကာမသမုဋ္ဌံခေါ်နော်မှန်ပါတယ်ဆရာ၎င်းတော့သူ့နောက်သားလေးဥရုသမုဋ္ဌံတဲ့ဥဒ္ဓမတေဇောဓာတ်ခံပြီးတော့ပရိသေခဏကရင့်ကျက်ပြီးလာကြဒါဥရုသမုဋ္ဌံ၎င်းတော့ပဋိသေရဲ့နောက်နာမှာကဲ့ရတဲ့နေတဲ့ပထမဆုံးဘုံရဲ့ဥပခဏကနေစိတ်ဓုကတရားစဖြစ်စိတ်ဓာတ်သမုဋ္ဌံပဋိသေခဏလေးကလာတော့နော်မှန်ပါတယ်ဆရာပြီးတော့တခါအာရသမုဋ္ဌံကြတော့အာရဖြစ်တဲ့တရားကြတော့ဘယ်ယူလဲဆိုတော့ဒါကြတော့အပိုင်းခြားမထားဘူးတဲ့အမိမျိုးချသောအစာသစ်မှာပါလာသောဩဇာတက်ကသူငယ်ကိုပြန့်နှံ့ပြီးဒီတဲ့အချိန်လေးအစအာရသမုဋ္ဌံတရားမကောင်းပဲဟုတ်လားမှန်ပါတယ်ဆရာဒီတော့ကံရဲ့စိတ်ရဲ့ဥရုရဲ့အာဟာရအကြောင်းလေးချက်နဲ့ဖန်တီးပြီးတော့လာလိုက်တော့မင်းတို့တို့သမှုရိသေစာအနေနဲ့လူကောင်းကြီးဖြစ်မလားဘူးလားဖြစ်လာပါတယ်ယောက်ျားတွေမိန်းမတွေနတ်တွေဇမားတွေခွေဝဲကျဲခဲ့ဖြစ်လာလိုက်ကြတာပရိသေခဏစပြီးတော့ဟိုအကြောင်းလေးချက်ဖန်လိုက်ပေါ့ကွာနော်မှန်ပါတယ်ဆရာအကြောင်းလေးချက်ခံလိုက်ပြီးပြုပြင်ပေးလိုက်ပြီးအဲ့ဒီလေးချက်နဲ့တက်ပြီးလာလိုက်ကြတာတပြေးနဲ့ကြီးထွားလာပြီးတော့နောက်တော့
Saburi ne and the other Veda Neja, Judia bought and Padilla said, Pipiambo, Pipian let you do it, Kama the Mota, Uru the Mota, Seda the Mota, Hara the Mota, Kane Lobida, Sina Lobida, Uru Lobida, Aran Lobida. Hola, Mamma, Edido, Minoro Brady Kanama, Akulu Kanye, Say, Uru, Ara, a John Legend and Logido, Bela Dogu, a blessing and Nija, Dula. Every time I'm a low and Pilgrim, a John of my toy and Pilgrim, but things out of Kaji, Luna Leo, Matu Bee, Sia tomorrow. Frida Bene, call us a Kankung Shagi. Nada. Okay, Mamma, Matu, Penibeka Kankung Shabo. Yours. Through my little that can a cold 7 minutes. I've been an old. The better than a few years. Pierre Bobby, Sama the Mota, John Uvido. No, Mamma, Uru the Mota, Paluro, Bila Fribo, no, Mamma, Paluro, had these old long gavido, a pool long video, Fribo. No, Mamma, Uru get the Lebian Bowler. Uru was tell Lobin and Rubio, Uru Bobian and the BSC Babo, no? Mamma, Say that the motor. But you don't say Pobian with a say down, Fribo, Laula. Say Pobian will be a child about Yaramido, Dolamido, Tauaribo, no? Mamma, The Tura Dolan, the Dolum, the Flea. The Tura Yarami, the Dolum, the Flea. Now the Kajoga, the Mummy, the Yarami, Lao, Mido. Pekuni, Tima, the one, not the Konanga, Nagri, Vido. Don't play what I should have Yaula. Matter. Yarami, down the court. Dolami, down the Flea, Dolami, down the Kaida Manovroda, Nadi, Tauringa, Nagiru, to do my Nabi, Chile, Namia Dola Gida, Luna, Dola Gida, now be there, no? Mamma, Luna Dola Gida, don't done a coat and a bit, let me hold the bit, Taraki the Mo, Namia Dola Gida, they just are gone, and what is done a little bit one. Now, Mamma, go on, Yula. Kaida Manovroda, Namuko. They were not let do local 2 hours. A giant Sani to do local as the Mula. They were a Modogas in a day of the Lona Modoga was the Ama Zaujin and Libra White about the Lona Modogasi. Here at the Lona saying, don't know now live on a car was like. But when I read a don't know now live on a second to the device young on their child. Now, Mamma, here, Through the Mula. Nendo Luza, the guy who see a Babo goes to the Mamma by the door. Nabi the Jew and 2 hours, Nabi there. They will have a night, Nabioga. Night had the same sea one. Nabioga the Casida. Sida, the Mazida Nagamina. I'm a Melu Conga, the time you see as a lally. He's a Magua, Namia Dola, not all so. Melo Luzaya. The time you see a Bago goes to it and the other. I'm watching Yellow View, a little Levi. Tell them, Gola. Kaida Manovroda, Namuko. Era, I'm watching the Dola Pitan every year. Tell them, Gola. At a stage of Vira Ivo, no? Mamma, Ara of Vira, Biojam Lurovo. Kana Cornella Mazarin Villa, Lula, Edo, Kanye Sege Uri Ara is a John Legend and Yellow Bimri Outla, Low Binia, Low Bimio, Tromula, Taya Kamat Namota, Uru the Mota, Seda Namota, Ara the Mota, Can say Uru Ara Dudo, a John Tia Levane, and Yerzi Beauty and Bailey or. Say the answer to the idea Yudiari. A chimbon of Yudian and the Nabar. No, Mamma, Tani,
干脆乌鲁阿拉丢到啊，将理解呢，你儿子就变别你个，别嘛骗那个看那阿巴的呀的，好个。妈妈的是。哦，不然嘛，第二东嘛公道了。公道啊。哎，这路就变别的呀，就叫你不然嘛，第二东嘛乌罗，那个大不然嘛路口。妈咪啊。那个大是了，就变喏。妈妈的是。那个大就变成是了，那个大是了八呀。没变呀。没变那呀。妈咪了。妈咪啊。哎，大家，谁的有出的不然嘛，第二东嘛真的。有难处的巴玛蒂亚东巴，这里看那阿瓦处的巴玛蒂亚东巴，这里阿那加处的巴玛蒂亚东巴，妈咪啦，哎，里蒂亚东巴的，干脆乌鲁阿拉听到，将理解呢，你儿子表现本地的第二里，表现嘛偏的表现多下哟，妈咪啦，大家，你谁的有处的巴玛蒂亚东巴，我都巴玛考的。定个大不得嘛吧？哦，定个大不得嘛，定个大是了，不马路讲的巴喽。表现不要。表现不要的，啊，将那个书包不就变的，妈咪啦。然后这将出现别差别，老师没批到我，那。妈妈的是。那边高米，巴玛蒂亚东嘛比较比定个大不得嘛，那边那大几家的，啊定个大不得嘛，这都考了过个喏。妈妈的是。还有路家的，啊定个大不得嘛考了。没变呀哟。哦，没变呀，糊了。妈妈的是。啊，将那个那弄没变呀，糊了。弄不要。谁那弄不要糊？弄啊！干那弄不要糊？弄啊！乌鲁那弄不要糊？弄啊！阿拉那弄不要糊？弄啊！哦，阿拉那么巴为糊喏。妈妈的是。干那弄不要糊？谁那弄不要糊？乌鲁那弄不要糊？阿拉那弄不要糊？知道不啦？妈妈的是。ဒီအကြောင်းတရား၄ပါးလုံးလုံးကြီးကင်းစိတ်နေတဲ့တရားပေါ့ မှန်ပါတယ်ဆရာ ဒါအသင်္ကတပရမတ်ပေါ့ မှန်ပါတယ်ဆရာ ဒီဟိုကောက်တဲ့နိဗ္ဗာန်တတ်ကြီးပေါ့နော် မှန်ပါတယ်ဆရာ ဩဒါကြောင့်နိဗ္ဗာန်ရောက်တော့ဘာဖြစ်တယ်ဆိုလို့ရှိရင်အကြောင်းလေးခုလုံးလုံးကြီးကင်းပြတ်နေတဲ့တရားကြီးကိုအသင်္ကတနော် မှန်ပါတယ်ဆရာ အသင်္ကတဓာအသင်္ကတဓာနဲ့သူတို့ခေါ်တယ်ဒါကြောင့်ဒီမှာပြထားတာကာအာဟာရစိတ်တဥရုကြောင်းလေးခုတို့မပြုတ်မပြင်းမစင်အပ်သောအသင်္ကတတအနေ၎င်းဟုတ်ကဲ့မှန်ပါတယ်ဆရာ ကာအာဟာရစိတ်တဥရုကြောင်းလေးခုတို့မပြုတ်မပြင်းမစင်အပ်သောအသင်္ကတတအနေ၎င်းမှတ်မိလားမှတ်မိပါပြီဒီတော့သစ္စာဟာအသင်္ကတတအနေရှိတယ်ဟုတ်ကဲ့လားမှန်ပါတယ်ဆရာဒီတော့သစ္စာဒီအသင်္ကတတအနေရှိအသင်္ကတတအနေပါပါလိသန္တရာတွင်ကစိတ်စေတသိက်ရုပ်ဆိုတဲ့ပရမတရား၃ပါးလို့တဏိသန္တရာတွင်ကယုံနာဆိုတဲ့တရားလို့တဏိသန္တရာတွင်ကခန္ဓာ၅ပါးဆိုတဲ့တရားလို့တဏိသန္တရာတွင်ကအာရဏဓာတ်ဆိုတဲ့တရားစုလို့ကာယစိတ်ရဲ့ဥရုရဲ့အာဟာရရဲ့ဆိုတဲ့အကြောင်းတရား၄ပါးနဲ့ပြုပြင်စရာမလိုတော့ဘူးတဲ့မပြုပြင်ဘဲနဲ့ဖြစ်တဲ့တရားလို့နော်မှန်ပါတယ်ဆရာသင်ကြားဘူးလားသင်ကြားပါဒါအသင်္ကတဓာတ်ဒါအသင်္ကတခေါ်ဤဒါကြောင့်နိဗ္ဗာန်ဒီအသင်္ကတဓာတ်ဘုံကြီးရည်သက်ချရင်ပါပါရဲ့ကွာနောက်ဆုံးကြပြီဆိုမှအသင်္ကတဓာတ်မြတ်လာသောနိဗ္ဗာန်ရွှေမြတ်တို့ငါတို့သူရောက်ပါဘာလို့ကုန်လုံးပြီးတော့ပါတယ်ညံဩပထနာစုပြုလိုက်ကြဂုံกว่าသူကအမြဝေးနေကြတော့ကူးမှာသာဒါအသင်္ကတဓာတ်ခေါ်နော်မှန်ပါတယ်ဆရာအေးအဲ့ဒါမှတ်တာသင်္ကတဓာတ်နဲ့အသင်္ကတဓာတ်နှစ်ခုလုံးပရမတ်ကြီးမဟုတ်လားပရမတ်တရားကြီးပါပဲပရမတ်တရား၄ပါးနော်မှန်ပါတယ်ဆရာအေး၄ပါးတဲ့မတူလို့ခွဲထားတာဟုတ်လားမှန်ပါတယ်ဆရာဒါဖြင့်ဒီလိုကသင်္ကတပရမတ်စိတ်စိတ္တရုပ်ဆိုတဲ့ပရမတ်သင်္ကတပရမတ်ကတော့တကယ်ရှိသလားဟာတကယ်ရှိရတယ်ရှိတယ်လားရှိရတယ်ရှိမှမင်းလူရောလားမဟုတ်ပါဘူးဆရာကိုယ်ရင်ပြီလားမှန်ပါတယ်ဆရာဟောစိတ်ရှိတယ်လည်းမသိတယ်လားရှိရတယ်ဆရာမင်းကိုဖြစ်နေသိတယ်နော်ရှိရတယ်ဆရာစိတ်တိတ်ရှိတာရှိရတယ်ဆရာရုပ်ရှိတာရှိရတယ်ဆရာဩဒါရဲ့တကယ်ရှိတဲ့တရားတွေပေါ့တကယ်ရှိတဲ့တရားတွေဒီကွယ်တကယ်ရှိတဲ့တရားတွေအဲ့ဒီနိဗ္ဗာန်တအသင်္ကတလောက်မှမမြတ်သောအ
သန္တရာတွင်ဖြစ်နေတဲ့စိတ်စေတသိက်ရုပ်ဆိုတဲ့ပရမတ်တရားတောင်ပဲတကယ်ရှိမှမသိဘူးနော်သိပါပြီအဲ့ဒါ၎င်းစိတ်စေတသိက်ရုပ်ဆိုတဲ့ပရမတ်တရားတို့တဲ့မျက်စိနဲ့မျက်သားချင်းနဲ့သားဆိုတဲ့အသင်္ကတတ္တဆိုတဲ့နိဗ္ဗာန်ပရမတ်ကြီးကြတော့ဘာမှမရှိဘူးဆိုတော့ဟုတ်ပါမလားမဟုတ်နိုင်ပါဘူးဗျာဒီကနေအခြေလေးတွေထောက်ကြမှာဘူးကွာနော်မှန်ပါတယ်ဗျာနိဗ္ဗာန်ပြတဲ့အခါကျတော့လည်းနဲ့မှုတွေခက်ခဲမှုတွေပါလာလိမ့်မယ်နဲ့မှုခက်ခဲမှုတွေပါလာတော့နိဗ္ဗာန်တဆိုတာလာမှလည်းမှတ်ကြတယ်နော်အမှန်ကအခုဒီခုနပြောတဲ့ကာစိတ်ဥရအာရတိတော့အကြောင်းလေးချက်နဲ့ပြုမှဖြစ်တယ်ဆိုတဲ့အမြဲတစေပြည့်နေသောယုတ်တနန္တပရမတ်ကိုတော်ပဲပရမတ်အသိဉာဏ်လေးတွေပေါ်လာအောင်အတော်သင်ရတယ်မို့လားသင်ရပါတယ်ဗျာဒါသင်္ကတပရမတ်မို့လားမှန်ပါတယ်ဗျာနိဗ္ဗာန်ဆိုတဲ့အသင်္ကတပရမတ်နဲ့ဆိုရင်သူကတန်းနိုင်တယ်မဟုတ်ဘူးလားမှန်ပါတယ်ဗျာအသင်္ကတဓာတ်ဆိုတဲ့နိဗ္ဗာန်ဓာတ်ကြီးမြတ်တယ်မဟုတ်လားမြတ်ပါတယ်ဗျာအသင်္ကတပရမတ်နိဗ္ဗာန်ဓာတ်ကြီးအောက်တန်ရုပ်ရှင်နဲ့ရုပ်နေတဲ့သင်္ကတပရမတ်တောင်ယုံနာဆိုတဲ့သဘာဝလေးတွေသဘောသိအောင်ပရမတ်အနေအချင်းသိအောင်အတော်ပြရတယ်မဟုတ်လားသင်ရပါတယ်ဗျာဒါရဲ့သူ့ရဲ့မရေမတွက်နိုင်အောင်သာခြင်းနဲ့သာမြတ်ခြင်းနဲ့မြတ်ဆိုတဲ့အသင်္ကတဓာတ်နိဗ္ဗာန်ဓာတ်ကြီးကြတော့လောလကူနဲ့သိနိုင်ပါမလားမသိနိုင်ပါဘူးပိုးခဲတာပေါ့နော်မှန်ပါတယ်ဗျာအဲ့ဒါကြောင့်သမဏသိနိုင်ကြမြင်နိုင်ကြတော့နိဗ္ဗာန်ဆိုတဲ့တရားတော်ကြီးကသမဏသိနိုင်ကြမြင်နိုင်ကြတယ်တဲ့ဂံဗီရဒုဋ္ဌတအနနိဘောရအမတန်နဲ့တဲ့အမနာခက်ခဲတဲ့အမနာသိမ်မှုရဲ့အမနာမြင်နိုင်ကြတဲ့အမနာသိနိုင်ကြတဲ့နိဗ္ဗာန်ဓာတ်ကြီးအဲ့ဒီလိုမြင်နိုင်ကြသိနိုင်ကြတော့ခက်ခဲနဲ့ပြီဆိုတော့နိဗ္ဗာန်ဓာတ်ကြီးကိုတို့များကဒီကတအားပင်နဲ့ကြိုးစားပြီးပြသွားလို့ရှိရင်အတော်အသင်လေးရိပ်စားပြီးအောင်လက်ခံနိုင်ပါစေနားလည်မှုရပါစေဆိုတဲ့အတရားဖြင့်အခုရတွေကအကျမ်းပြင်းနဲ့တို့လမ်းခင်းရတယ်ကွာနော်မှန်ပါတယ်ဗျာဒါဒီတော့သစ္စာတေကိုတေရောနိဗ္ဗာန်တကြီးကောက်၎င်းဒီတော့သစ္စာတေကိုတေသနိဗ္ဗာန်တကြီးရဲ့အတိတ်ပြရတာဒီဘယ်လိုရှိလဲဆိုလေးနဲ့ပြတာတော့ဒီလေးနဲ့ခုတစ်ခုချင်းတစ်ခုချင်းရှင်းပြနေတာနော်မှန်ပါတယ်ဗျာပထမဆုံးနံပါတ်1ကနေဒရဏတအနေဆေရဘာတော်မိကြီးတဟုံဒီနဲ့လောင်ကျွမ်းနေသောဘုံသုံးပါအတွတ်မှတကယ်ကျွတ်နိုင်လွတ်နိုင်ခြင်းတဲ့နံပါတ်2ဝိကတအနေအာလုံသောဆင်းရဲကတိနေကင်းခြင်းတဲ့အနေနံပါတ်3ကာစိတ်ဥအာရပြုသောအကြောင်း၄ချက်တို့မပြုတ်မပြင်းမစီရင်မဲ့နဲ့ဖြစ်သောနိဗ္ဗာန်ဓာတ်ကြီးဟုတ်ကလားမှန်ပါပါဗျာအမေလားမှန်ပါဗျာပြီးတော့မှ4နံပါတ်အမတနာအမတယုမချုပ်မပြောက်မဖောက်မပြန်မြဲမှန်တည်နေမသေးရဖြစ်သောအမတတအနေ၎င်းရောပြယောဇနာတာဒီသောပြယောဇနာတာတဲ့အနေပါတာကြနော်အမနန္တမိုးကြီးအမတတအနေအဲ့ဒါနိဗ္ဗာန်ဓာတ်လည်းငါဟောခြင်းနဲ့ဒီမှာရှာကိုညာနော်မှန်ပါပါဗျာဘာကြည့်လို့လူတရားမှာ90နဲ့9လောက်ကဘာဖြစ်နေလဲဆိုတော့နိဗ္ဗာန်ဆိုတာဘာမှမရှိဘူးခန္ဓာကံပြုတ်ချုပ်ငြိမ်သွားတာနိဗ္ဗာန်ပဲလို့ယူဆထားတဲ့ဖောက်လို့ဖောက်ပြန်ဖြစ်နေတယ်မမှန်တော့ယူပြီးမမှန်ကန်ကမြင်စီခြင်းနဲ့ဌာနရှိလုံးလုံးလို့ဒါကြောင့်နိဗ္ဗာန်ကြတော့အာဘာဟောခြင်းပြောခြင်းနဲ့ပြခြင်းနဲ့သခြင်းနဲ့အကုန်တတ်ကြဆိုတော့အကုန်လည်းမတတ်ပါဘူးတတ်တော့မှတ်တော့ပေါ့ကွာနော်မှန်ပါလားဆရာဒါပေချာကြည့်တဲ့နိဗ္ဗာန်ဆိုတာဘာမှမရှိဆိုတဲ့စကားဟုတ်လားမဟုတ်လားပေချာကြည့်အမတတနဲ့4နံပါတ်အမတနာအမတယုတ်မဆုံးမပြောက်မဖောက်မပြန်မြဲမှန်တည်နေမသေးရဖြစ်သောအမတတနဲ့၎င်းအမတနာအမတယုတ်မဆုံးမပြောက်မဖောက်မပြန်မြဲမှန်တည်နေမသေးရဖြစ်သောအမတတနဲ့၎င်းအမတနာအမတယုတ်မ
ချုပ်မပြောက်မဖောက်မပြန်မြဲမှန်တည်နေမသေးရဖြစ်သောအမတ္တအနေ၎င်းနော်မှန်ပါလေဆရာအမတ္တအနေတဲ့၄နံပါတ်နားလေနားလားအမတ္တအမတ္တအနေခေါ်အမတ္တအနေအမတ္တဆိုတာဘာလို့ဗမာလိုပြန်တော့မသေးရနေတာဟောမသေးဘူးတဲ့နားလေလားနားလားနိဗ္ဗာန်မသေးဘူးတဲ့နော်မှန်ပါလေဆရာနိဗ္ဗာန်ဘာမှမရှိဘူးလေလိုမိဖို့လို့ဆိုမှပြန်သေတယ်မသေးဘူးဟောရပြောကြလူသိကြလားဟာမလိုပါဘူးဆရာနိဗ္ဗာန်ကြီးဘာမှရှိဘူးလက်ရှိခန္ဓာကံမျိုးချုပ်သွားတာငြိမ့်သွားတာနိဗ္ဗာန်ခေါ်ထားရင်နိဗ္ဗာန်တတ်ပြီးအဘာဝဘာမှမရှိလို့ရှိရင်နိဗ္ဗာန်ဒီမသေးဘူးမလိုပါဘူးကြာမလိုပါဘူးကိုတော့နိဗ္ဗာန်တကယ်ရှိလို့အမတ္တနဲ့ထွက်လာတယ်နိဗ္ဗာန်ကြီးမသေးဘူးတဲ့မသေးတဲ့ဓာတ်ကြီးနိဗ္ဗာန်ရှင်းတဲ့ပုဂ္ဂိုလ်များကတော့မသေးမှန်ပြီလားမှန်ပါရဲ့ဒါကြောင့်သောဗျာယောဇနာထားတာအမတ္တနာအမတ္တယုတ်မချုပ်မပြောက်မဖောက်မပြန်မြဲမှန်တည်နေမသေးရဖြစ်သောအမတ္တနဲ့အဲ့ဒီယောဇနာနည်းမျိုးကရှားတယ်သေချာသုံးစားကြည့်ဘာဖြစ်လို့ယောဇနာဘုံယောဇနာနည်းကိုကအမတ္တနာအမတ္တယုတ်လို့ပြရစယောဇနာနော်မှန်ပါလေဆရာအမတ္တနာဆိုတာမသေးသောနံတရားတဲ့အမတ္တယုတ်ဆိုတာမသေးသောယုတ်တရားတဲ့ဒီအစယောဇနာဟုတ်လားမှန်ပါလေဆရာအဲ့ဒီယောဇနာမျိုးမရှိဘူးရှားတယ်ဒီလိုယောဇနာရဲတဲ့ပုဂ္ဂိုလ်လဲခါရှားဆိုမရှိတော့ပါပဲဒါတော့ကြီးရှင်သာမဏေမူကြီးတဲ့ဥပ္ပုဇ္ဇောဘုရားကြီးရေးသားတော်မူသောသန္နမန္ဂလသုတ်ကနိဗ္ဗာန်စာရမိညာပြုပြီးတော့ဒီအ내ကိုယောဇနာချင်းဖြစ်ပါတယ်တော်ဘုရားကြီးကဘာပြောသွားလဲဆိုတော့ဒီနိဗ္ဗာန်စာရမှာနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်များဖြစ်ပေါ်နေတဲ့သဘာဝအမတ္တယုတ်ဝိသေသအမတ္တနာဝိသေသအပြင်ဖြစ်တယ်မသေးသောယုတ်ထုမသေးသောနန္တုနဲ့ဖြစ်နေတဲ့တရားတို့ဒီလိုဟောသွားတယ်ဘူးနော်မှန်ပါတယ်ဆရာမသေးသောယုတ်ထုမသေးသောနန္တုဒီဘက်ကသောသောငါပြောထားတဲ့သင်္ကတပရမမျိုးလို့စိတ်စေတသိက်ယုတ်ဆိုတဲ့ပရမမျိုးလို့ကာစိတ်ဥရုအာရတိသောအကြောင်းလေးချက်နဲ့ပြုပြင်ပေးမှဖြစ်သောစိတ်စေတသိက်ရုပ်ဆိုတဲ့ပရမမျိုးလို့ဥပတိရင်ကုဖြစ်ကုသေးနဲ့ခဏိကမရဏအပြင်တသေးရသေးတယ်မဟုတ်လားမှန်ပါတယ်ဆရာနိဗ္ဗာန်ဓာတ်ကြီးရောက်တဲ့အခါကျတော့နိဗ္ဗာန်ဓာတ်မှာဖြစ်နေတဲ့ပရမကြတော့ယုတ်တနန္တပဲတဲ့ပရမအစစ်တွေပဲတဲ့ဒါပြီးတဲ့ဒီဘက်ကပရမယုတ်ဘုံဟိုမှာဖြစ်နေတဲ့ယုတ်ပရမနံပရမကြတော့ဘယ်တော့မှဥပတိပင်ဆိုတဲ့ဥပစွန်ပင်စွန်ရှားမရဘူးနော်မှန်ပါတယ်ဆရာဘယ်တော့မှမပြတ်ဘူးတဲ့ဥပစွန်လည်းမရှိဘူးပင်စွန်လည်းမရှိဘူးထပ်ပြန်တယ်လည်းဖြစ်နေကြအကြောင်းလည်းမရှိဘူးတဲ့ထပ်ပြန်တယ်လည်းပြည့်နေကြအကြောင်းလည်းမရှိဘူးတဲ့နော်မှန်ပါတယ်ဆရာဒါကြောင့်အနန္တနိဗ္ဗာန်ရဲ့ပရိယေဟောထားတဲ့အနဲ့အနန္တနိဗ္ဗာန်အနန္တဆိုတာတရားပေါ်နာအန္တအနန္တလို့အဆုံးမရှိတဲ့နိဗ္ဗာန်ခေါ်ဒါဥပ္ပါဒဝေယအန္တဝိရိတတအနန္တတိအနန္တတိအနန္တနာမဥပ္ပါဒဝေယအန္တဝိရိတတဥပ္ပစွန်ဘင်စွန်မှာလုံးဝကင်းစိတ်ပြီးအဖြစ်ကြောင့်
Anandana Anandadi Ananda Nibbana Uba Sonamishi, Brenzonamishi. Yibeka Yudan Nabalu, Uba Tibin, Uba Gasaji, Benja Piet. Nibbana Raji Pin the Yugan and the Nabaja, Uba Sonamishi, Raju Mashi. Nala. Taja Ananda Nibbana, Nibban Bria Putama, Anandra, Nibban Hotaware. Now, Mama Taja, a cook is here of your yours and Adale. There are Sana Madala, look at Nibban Sarah, Minya Bureau, yours and Atalu. Amada yo, Macho Mabia, Mapo Mabia, Yemantini, Matlia Kido, Amadata Nelaga. Look at this, the Muria this, and the Roda this, and Berga this. The Roda Visa to the day good day Ragado Liban Yai Liban Koi Hola Malaysia. Era Visa to the day good Naleta. Look at this as a Isa Dazana, American Kibonido, Kanagan, Kananga Koi. Samuria this alusuye, what are they pitching the lugines to it? What the Nadu, Lova Sigavigu Koi, Nirola this alusuye, Nibangu Koi, Mega this as we imagine the Gushibao Koi. Already mad. She went a duca this and the Muria this arrow, Plandarema. The way Lele. A John can like a Jew killer, a John can like a Jew killer. Edru a John Judia Nabaja says that be Lebumbiaba. A cool Nirona this and Mega this and Nabaja. Telomo. Nirona this Azura Landi Duca, Lady Duca. Say about me the Luma Ginilu. See the voice. Senior Kadeni Loma Kinilu, Chana Mudabohi, Bandi Duka, Bidi Duka, E. Chana again, Navy Chana again, the Lulas or Nibana Daji, Era Judia, no, Malaysia. down the road of this Judisa, Elo Momiago, Senior Mape, Chanda Vivido, Nibana Daji, Yokin Yaji, Megan de Shiba do Mega Visa will Bonia Ato Luluja. However, Malaysia. Every Mega Visa quarter and Megan de Shiba will Bonia Ato Luludo Nibana da Yauja. Niban Yaudo, Siri a Conja. The Kama Dojo Vichana record, no? Malaysia. Down Nibana da and the Ned Daji Mulu. The Daji go. Yeah, about the Bora. Taya Lagon Nibbana da quarter and Niro of this at the Agi. Yaga Doda Moa who said the Miruki, Nini Young Shay. When now Ema, Chani Iswa, Lumia Kido, Neither Nata and the check now. Malaysia. That this and the Abia and the Ligia Diabor. Maybe a combo de Tolaro, Mayamadonham, Emanamiar, Ubay and a Dubiabor, Dara Lisa and Emma Biad and Ligia. That Nedranata and with Uma Diva now Yaduna, Gunoju Chin Luchin, Gunoju Chin Luchin, Divo, Nedranata and Nessie, Nebana Dagis, no? Malaysia. Senior Kazin, Chongin Kingua, Senior Kido, we got a Tavaru, Senior Luma, Kinsiguare, Senior my Siamia, Azama Majaro, no, Malaysia. Neighbor da Yoga Bogumiavi, Neighbor Yama Buba Bogumiavi, Senior who knew him, Maduya, Majuma, Majaya, Chanda did it. Hala.
妈妈来噻，大家无语疙瘩呢，卡宾罗青叶里嘛，跟谁不好就无语疙瘩呢是的，哎，你罗来比赛耶，那理解里比较不，比如嘛，阿丁疙瘩呢，干哈啦，谁家乌鲁，将来古罗没有没变，没事呀都阿丁疙瘩呢。နိဗ္ဗာန်ရောက်ပြီဆိုမှပြန်အသင်္ကတတတကြီးခေါ်အသင်္ကတတအသင်္ကတတဆိုတော့ဘာလဲလို့မှတ်အမှန်ကကံစိတ်ဥရုအာရဒီဟုသောအကြောင်းတရား၄ပါးနဲ့ပြုပြင်ပေးကြမလိုတော့ဘူးလှုပ်ပေးကြမလိုတော့ဘူးတဲ့ဒါကြောင့်အသင်္ကတတအ내ခေါ်နော်妈妈来噻，တို့တဏှာရင်းဖြစ်နေတဲ့စိတ်စေတသိက်ရုပ်ခေါ်ထားသောတဏိခန္ဓာ၅ပါးခေါ်ထားသောတဏိအာရဏ7ပါးခေါ်ထားသောတဏိဓာတ်17ပါးခေါ်ထားသောစိတ်စေတသိက်ရုပ်ဆိုတဲ့ပရမတရား3ပါးတော့ဘာပရမခေါ်ရဲကွာသင်္ကတပရမပါဆရာဒီသင်္ကတပရမနော်妈妈来噻，ဒါမိမိတို့30ပုံအတွင်းမှာအမြဲတည်းဖြစ်ပေါ်နေသောစိတ်စေတသိက်ရုပ်လို့ခေါ်ထားသောပရမတရား3ပါးတဏှိဒီပရမတရား3ပါးကိုယုံနာ2ပါးတဏှိဒီယုံနာ2ပါးကိုခန္ဓာ5ပါးတဏှိထိုယုံနာ2ပါးကိုပဲအာရဏ7ပါးတဏှိထိုယုံနာ2ပါးကိုပဲဓာတ်17ပါးသို့မဟုတ်လား妈妈来噻，ဒီချာကြည့်လားအဲ့ဒီတရားတွေဟာဒီချာကြည့်တော့စိုးစိုးကပြောထားတဲ့စိတ်စေတသိက်ယုံနိဗ္ဗာန်ဆိုတဲ့၄ရံသောပရမတ္တတရားတွေကစိတ်စေတသိက်ယုတ်ဆိုတဲ့ပရမတ်မဟုတ်လား妈妈来噻，အဲ့ဒီပရမတ်တရား3ပါးဟာတဲ့သံဃာတွင်တရားတွေခေါ်ဘုံကုန်းမအတွင်ဖြစ်နေတဲ့တရားတွေသံဃာတွင်မှာဖြစ်နေတဲ့တရားတွေအဲ့ဒီတရားတွေကြတော့ပရမတ်တော့ဟုတ်ပါရဲ့သင်ရှားရှိတာလည်းဟုတ်ပါရဲ့မှန်ပါရဲ့မဖောင်းပြန်မြတ်တယ်ဆိုလည်းဟုတ်ပါရဲ့ဒါပေမဲ့လို့ဒီပရမတ်တရား3ပါးကတော့ကံစိတ်ဥရုအာဟာရဒီဟုသောအကြောင်းတရား၄ပါးနဲ့အမြဲတည်းပြုပြင်ပေးမှဖြစ်တဲ့တရားတွေတဲ့ဟုတ်ကလား妈妈来噻，ဒါကြောင့်ကံနဲ့လုပ်ပြရတယ်စိတ်နဲ့လုပ်ပြရတယ်ဥရုနဲ့လုပ်ပြရတယ်အာဟာရနဲ့လုပ်ပြရတယ်အကေတန်ဒီအဲ့ဒီလုပ်ပြတဲ့ကံစိတ်ဥရုအာဟာရဆိုတဲ့အကြောင်း၄ပါးတဘာဝလုပ်မပေးပဲချွေးပြည့်စည်သွားလားဆိုပြည့်ကြောတဲ့ဟုတ်ဘူးလား妈妈来噻，ဒါကြောင့်ကံပြည့်သွားတော့ခံနိုင်သေးလားမခံနိုင်ပါဘူးဆရာဒါသိရင်ကံကုန်တယ်လို့သူတို့ဆိုကြတယ်နော်妈妈来噻，မသိခြင်းကံဆက်လုံးတဲ့ဟုတ်ကဲ့လား妈妈来噻，ဒါကြောင့်ဥပသမကကုသိုလ်ကံဆိုတာတချို့များတတ်နိုင်ကြလို့ပေါ့လေမတတ်နိုင်လူများတော့မကြိုးစားနိုင်ပါဘူးအားမထုတ်နိုင်ပါဘူးအပြေးလွှားရှာဖူရစာရေးတောက်ရေးဝေးနေထိုင်ရေးရှားရဖူကြတော့သတိကိုမရတချို့တော့တော်တော်လေးတောင်းတင်းနေရှိတဲ့ပုဂ္ဂိုလ်စုတချို့လည်းတော်တော်နာမည်ကြီးတဲ့သရောသမရောကြီးတွေတချို့ကလည်းတော်တော်နာမည်ကြီးတဲ့အထက်တန်းကြတဲ့ညဓမ္မလှလာတဲ့တထေးကြွယ်ဆိုတဲ့ပုဂ္ဂိုလ်တွေသူတို့တွေကြတော့အဲဒီကံဆက်ပြီးဘာဖြစ်လို့လဲဆိုတော့လုပ်ပုံလုပ်နည်းအရိပဲဆိုကြပါလို့ကွယ်မွေးနေ့အထိတ်မှအနေအချင်းကုသိုလ်ကောင်းမှုပြုတယ်ပြုလားပြုပါရဲ့ဆရာမွေးနေ့မွေးလာမွေးရဲ့မွေးနေ့အထိတ်မှအားဖြင့်ကုသိုလ်ကောင်းမှုပြုကြတယ်ပြုလားပြုပါရဲ့ဆရာအဲ့ဒါဘာလို့သာလဲဆိုတော့ဒီလဒီနှစ်ဒီလဒီရက်ဒီနေ့မှငါမွေးလာတယ်တဲ့ကံကူကဒီနေ့ဒီရက်မှလာအကျိုးပေးတဲ့ကံတဲ့9နှစ်ရှိတဲ့အ내ကဒီနေ့လာပြီးတော့မွေးဖွားခြင်းကဒီနေ့မှငါကုသိုလ်အထောက်ပံ့ပေးလို့ဒီနေ့ငါလူ့ဘဝလာရဟုတ်လားမှန်ပါပဲဆရာအဲ့ဒီနေလေးအစွဲပြုပြီးတော့အဲ့ဒီမွေးလာမွေးရဲ့မွေးနေရောက်ပြီးဆိုမှလည်းကုသိုလ်ကောင်းမှုထပ်ပြီးတော့ပြုကြမွေးနေ့အထိတ်မှတ်ကုသိုလ်ပွဲတွေဆင်နွှဲရဒါဥစ္စာလည်းမေးကြရှိဥပသမကကုသိုလ်ခေါ်နော်မှန်ပါပဲဆရာမိမိငကိုရှင်းရကုသိုလ်ကအားသေးလာလို့တဲ့အားသေးလာလို့နောက်ထပ်ပြီးတော့ဖြည့်ဆွတ်ပြီးတဲ့ကုသိုလ်ခေါ်တယ်တဏှာကျထောက်ပံ့ပြီးတဲ့ကုသိုလ်ခေါ်တယ်နော်မှန်ပါပဲဆရာအိမ်များရိုင်းတာတော့ဘယ်နဲ့လို့อ่ะရှင်းပြရအောင်ဩဘယ်လိုများကြိုက်တယ်လို့ဟာလို့မေးမှန်းကိုဒါတော့သူပြီးတယ်ဟောဒီကောင်ဒါလည်းဟုတ်တယ်ဟောမောင်လေးမြို့ကတော့အိမ်မှာကြားကန်တဲ့အိမ်လည်းတင်းမရှိဘူးဥပဟောင်းလာပြည့်ဆောက်ထားဘူးကွာနော်
妈妈的是。多了要回来。要不来。要不了多呀，这就人家养养你了，家有干啥了？你不也？你不来是。俺们厉害，哎呀，路进路家干的，喏，因乌罗家干的，路罗，这些工作嘿，板波哈，不比他动力，路罗板的，因乌罗家干的，哪来了？哪来了？လူရောပန်းပန်းအိမ်ဦးရောကြားကန်တဲ့ဒါဥပထမကအထောက်ပံ့ပြီးတယ်နော် မှန်ပါတယ်ဆရာ အိမ်ဦးရောရိုင်းလဲလာတော့ကြားကန်ပြီးရောက်လား ကမ်းပြရတယ်ဆရာ ကန်ပြီးတော့ပြိုးသွားမှဆိုမပြိုးဘူးပေါ့ ပြိုးပါဟုတ်ဆရာ ဒီလိုပါပဲဒါဥပထမကကုသိုလ်ခေါ်လူငန်းလူကလည်းဒီနည်း၎င်းပါပဲလို့ကိုယ်မှတော်တော်တက်ဆွမ်းနိုင်တဲ့ပုဂ္ဂိုလ်ကြတော့ပရိယငါမှနေ့9နေ့ရှိတဲ့အနေကလက်12လရှိတဲ့အနေကဒီလနဲ့ဒီနေ့လာမွေးတာလွန်ကတော့အတိတ်ဘောကပြစ်ချလိုက်တဲ့ကန့်ကဒီလဒီရက်မှာဒီနေ့လာအကျိုးပေးတာကိုတဲ့ဟုတ်လား မှန်ပါတယ်ဆရာ အဲ့ဒီလဒီနေ့ဒီရက်ကိုပဲထပ်ပြီးတော့ကုသိုလ်အထောက်ပံ့ပေးဦးမှာပဲဆိုတဲ့အနေအချင်းမွေးနေ့မွေးလမွေးရများဆွံ့ကြွေးကြတယ်လူကြတန်းကြတယ်ကုသိုလ်ကောင်းမှုပြုကြတယ်တော်ကမတော်ကြီးတွေကြတော့မွေးနေ့အထိတ်မှပွဲကြီးတွေလုပ်ကြတယ်နားလဲလား နားလဲ အဲ့ဒါလက်ရှိကံကနည်းနည်းယူရင်းလာတော့လက်ကြံနေလာတာပေါ့ကွာဆိုလိုတာနော် မှန်ပါတယ်ဆရာ လက်ကြံနေလာတနည်းအားဖြင့်သေမာကြောက်တော့ပေါ့ကွာသူတို့မလား မှန်ပါတယ်ဆရာ သေပဲနီးလာတော့ရုပ်တည်းမသေးပါစေနဲ့ဆိုတဲ့အနေအားဖြင့်လက်ကြံကံနေတာကိုဖြည့်ပြီးအထောက်ပံ့ပေးတဲ့ဥပထမကကုသိုလ်ပြုတယ်လို့သူခေါ်နော် မှန်ပါတယ်ဆရာ အဲ့ဒါသေချာကြည့်ဒါနဲ့ကံနဲ့လှုပ်ပေးရတယ်မဟုတ်လား လှုပ်ပေးရပါတယ်ဆရာ ဒီယုံနာမှာခန္ဓာ၅ပါးဆိုတဲ့တရားတွေကံနဲ့လှုပ်ပေးရတယ်မဟုတ်လား မှန်ပါတယ်ဆရာ တခါလာပြန်ပြီးစိတ်နဲ့စိတ်ကိုကြည်ရင်လည်းမွေးမြူကြဟုတ်လား မှန်ပါတယ်ဆရာ စိတ်ဆင်းရဲပြီဆိုမှပြအများကြီးစိတ်ဆင်းရဲပြီးတော့အသက်ရှိသေးရဲ့လား မရှိပါဘူးဆရာ မရှိဘူးစိတ်ကလေးကလည်းလှုပ်ပေးရသေးတယ်တဲ့ဒီခန္ဓာ၅ပါးအသက်ရှင်ပါပြီဆိုတဲ့အကြောင်းစိတ်ကလေးကြည်ရင်ထားပြီးတော့မွေးကြဒါရောတချို့များပဲနဲ့ဆိုတော့ဟာပျော်နေပါပြီတဲ့ သိခဲ့ရတယ် အဲ့ဒါလူမိုက်ပြောတာနားလေလားနော်ပျော်နေပြီခဲ့သူမသေးခင်တဲ့တစ်ခုသည်သူပျော်မှုကလည်းကောင်းချင်မှကောင်းတာပေါ့နော် မှန်ပါတယ်ဆရာ ပျော်နေပြီခဲ့တဲ့စိတ်ကြိုတော့ဘာလို့လဲဘာဖြစ်လဲ ကိုနုပါတယ် ဩစိတ်ကြိုတော့ကိုနုနော် မှန်ပါတယ်ဆရာ ဒီတချို့လေစိတ်ချမ်းသာအောင်မွေးကြအဲ့ဒါစိတ်ဒုစရုပ်ခေါ်ကာမဇယုတ်လည်းခုနပြောသလိုကာမဇယုတ်ကလေးတွေကာမသမုဋ္ဌာန်ဆိုတဲ့တရားလေးတွေအားနေလာတော့ဥပဒမကကံလေးတွေလှုပ်ပြီးစိတ်လည်းဒီလိုစိတ်တသမုဋ္ဌာန်စိတ်ကြောင့်ဖြစ်ပေါ်တဲ့တရားလေးတွေကအားနေလာတော့စိတ်ကိုကြည်လင်းလင်းထားရတာလှမ်းခြင်းနော် မှန်ပါတယ်ဆရာ အကယ်တမ်းစိတ်ကအများကြီးဆင်းရဲနေမယ်ဆိုသူပုဂ္ဂိုလ်သက်မရှင်ဘူးတဲ့ရှင်းနေပါအောင်လား မရှင်းနိုင်ပါဘူးဆရာ အေးကာစိတ်ဥရုကလည်းဥရုတပ္ပါဖြစ်မှာအလွန်ပူလွန်းတဲ့နေရာမှာနေလို့ရှိရင်အသက်ရှင်နေကြအကြောင်းရှိရလား မရှိပါဘူးဆရာ မရှိဘူးအေးလွန်းတဲ့နေရာမှာနေတော့ဟော မရှိပါဘူးဆရာ မရှိနိုင်ဘူးတဲ့ဒါဥရုတပ္ပါညှတ်တဲ့နေရာများရှာပြီးတော့ကိုယ့်ကိုယ်ချမ်းသာအောင်နေကြထိုင်ကြနော် မှန်ပါတယ်ဆရာ ဒါနဲ့ဥရုကလည်းလုပ်ပြရတာမဟုတ်လားကွာ လှုပ်ပေးရပါတယ် အကယ်တမ်းဒီဥရုထောက်ပြန်လာပြီဆိုမှမယ်ဒီယုတ်ကြီးခံသေးသလား မခံနိုင်ပါဘူးဆရာ ခံမှုဒါကြောင့်ဒီယုတ်ကြီးမခံအောင်ဥရုနဲ့ပြုရင်ပေးရတယ်အာဟာရကြလည်း၎င်းကြီးတိုင်းပဲလို့အာဟာရဒီယုတ်ကြီးအဆက်ဆရာချင်းအသေးသေးဖြစ်ပါလေဆိုတဲ့အနေအချင်းဩဇာတများရှိတဲ့အစာအာဟာရသုံးစားပြီးရစားတော့ပြီးရနော် မှန်ပါတယ်ဆရာ စားတော့ပြီးတော့ဒီယုတ်ကအသေးထက်ကဖြစ်တော့အာမယူလာပွဲ အားရှိပါတယ်ဆရာ အကေတန်ဒီလိုဩဇာတခေါင်းပါတဲ့အစာရည်စားတဏိအာဟာရကိုမသုံးစားပဲနေလို့ရှိရင်ဒီယုတ်ကမပြတ်ဘူးလား ပြတ်သွားမှာပါဆရာ ဟောဒါပြင်အာဟာရနဲ့လုပ်ပြရတာပေါ့ မှန်ပါတယ်ဆရာ ဒါရောက်ကံနဲ့လုပ်ပြရတယ်စိတ်နဲ့လုပ်ပြရတယ်ဥရုနဲ့လုပ်ပြရတယ်အာဟာရနဲ့လုပ်ပြရတယ်ဒီလိုကံစိတ်ဥရုအာဟာရဒီတော့အကြောင်းတရား၄ချက်နဲ့အမြဲတည်းဆက်ကလှုပ်ပေးနေလို့ဒီခန္ဓာ၅ပါးဒီတော့တရားကြီးကအသက်ရှင်နေကြတယ်တဲ့
နော် မှန်ပါလေဆရာ အဲ့ဒီ၄ချက်သလုံးမလုပ်ဘဲဇုံရတိုင်းရှိပါမလား မရှိနိုင်ပါဘူးဆရာ ရုပ်ပြည့်ပြက်ကြောတဲ့နားလေလား နားလည်ပါ ဒါကြောင့်ဒီစိတ်စေတသိက်ရုပ်ပရမတ္တရား၃ပါးတဏှိယုံနာ၅ပါးတဏှိခန္ဓာ၅ပါးတဏှိအာရဏဓာတ်18ပါးဆိုတဲ့တရားစုဟာဒီပရမတ္တရားပရမတ်တော်မှန်ရဲ့သင်္ကတပရမတ်ဒီဟုတ်ကလား မှန်ပါလေဆရာ သင်္ကတဆိုတော့ဗမာလိုပြန်တော့ပါလို့ ကျန်တော့ ဩဖောင်စည်းရင်ကဆိုတော့နေမယ်ပြုလုပ်ပေးရလို့သင်္ကတပရမတ်ပါပြောနေဥစ္စာသင်္ကတပရမတ်သင်္ကတဆိုတာပါလို့ ပြုပြင်ပေးရ အေးပြုပြင်ပေးရနားလိုက်လား နားလည်ပါ ဘာတွေနဲ့ပြုပြင်ပေးရ ခံစိတ်ဥရုဟာနဲ့ပြုပြင်ပေးရ ဒါတော့မင်းနားလေလား နားလည်ပါ နားလေလည်းမေးတော့ဘာလို့မရတော့တကယ်နားလေလား တကယ်နားလည်ပါ စိတ်စေတသိက်ရုပ်ဆိုတဲ့ပရမတ်တရားသုံးပါတော့ဘာပရမတ်ခေါ်တယ် သင်္ကတပရမပါ ဘာလို့သူသင်္ကတပရမတ်ခေါ် ပြုပြင်ပေးရလို့ပါ ဩပြုပြင်စီရင်ပေးရလို့ဘာတွေနဲ့ပြုပြင်စီရင်ပေးရတော့ ခံစိတ်ဥရုအာဟာရနဲ့ပြုပြင်ပေး ဩကာစိတ်ဥရုအာဟာရဆိုတဲ့အကြောင်းတရား၄ပါးနဲ့အမြဲတည်းပြုပြင်ပေးနေရတယ်လား မှန်ပါလေဆရာ နိဗ္ဗာန်တတ်ကြည့်ကြတော့ဘာပရမတ်ခေါ် အသင်္ကတပရမပါဆရာ ဩအသင်္ကတပရမတ်နှုတ်ကြတော့ဘာလို့အသင်္ကတပရမတ်ခေါ် မပြုပြင်မစင်းရရောပါဆရာ ဘာနဲ့မပြုပြင်မစီရင်ရတော့ ခံစိတ်ဥရုအာဟာရ ကာစိတ်ဥရုအာဟာရဒီပါအကြောင်း၄ပါးနဲ့မပြုပြင်မစီရင်ရဘူးလား မှန်ပါလေဆရာ လောက်ကြမလို့ဘူးပေါ့ မလိုပါဘူးဆရာ ဩဒီလိုကိုနော် မှန်ပါလေဆရာ ကိုလမ်းပြေရှင်းတာနဲ့ရှင်းပါပေါ့ဗျာနော်အသင်္ကတပရမတ်မှတ်မိလား မှန်ပြီပါ ဒါရတဲ့စိတ်စေတသိက်ယုံနိဗ္ဗာန်လို့မြတ်စွာဘုရားကိုရောမြတ်က၄ပါးလုံးပရမတ်တရားလို့ဟောဘူးလား ဟောပါလေဆရာ ဟောတာဟောတယ်ပရမတ်ချင်းတူရဲ့လား မတူပါဘူးဆရာ ဟေးသေချာကြည့်တော့တမာရီလည်းကောင်းတာကိုယ်ဉာဏ်လေးတွေနဲ့လည်းဝေဖန်ကြစဉ်းစားကြနောင်နာပြမယ်နိဗ္ဗာန်တတ်ကြည့်ကြတော့ဝိလေကြောင့်ပါဖြစ်မှာဆိုလို့ဒီကနေပြီးတော့စပြီးတော့အကြံပြင်းလေးနဲ့တို့လမ်းခင်းခင်းပေးတယ်နော် မှန်ပါလေဆရာ နည်းနည်းနာရင်ပန်းမှုရှိပါစေနာလေးနည်းနည်းပွင့်လာပါစေမျက်လုံးလေးနည်းနည်းကျဲပါစေဆိုတဲ့အနေအချင်းတွေးလုံးစာလုံးလေးငါပြောနေတာစိတ်စေတသိက်ယုံနိဗ္ဗာန်လို့တကယ်သင်ရှားရှိတော့မဖောင်းပြန်မြတ်သောပရမတ္တတရား၄ပါးလို့ကိုရောမြတ်ဟောသွားတဲ့အ ਨੇ ကစိတ်စေတသိက်ယုံဆိုတဲ့ပရမတ္တတရား၃ပါးကိုတော့သင်္ကတပရမတ်နိဗ္ဗာန်ဓာကြီးကိုတော့အသင်္ကတပရမတ်လို့ဟောဒီနေသင်္ကတနဲ့အသင်္ကတခွဲသွားတာမထူးရနဲ့ခွဲပါမလား မခွဲပါဘူးဆရာ စိတ်စေတသိက်ယုံနေတာနိဗ္ဗာန်နဲ့တူးနေမယ်ဆိုခွဲကြလူသေးသလား မလိုပါဘူးဆရာ အခုတော့ခွဲသွားတယ်မဟုတ်လား ခွဲပါပါလေဆရာ သင်္ကတပရမတ်နဲ့အသင်္ကတပရမတ်အဲ့ဒါကြီးအမိကိုကတောက်တဲ့နဲ့မြည်နေပါရဲ့ဘာလဲလို့မေးကြမရှိဘူးနော် မှန်ပါလေဆရာ သင်္ကတပရမတ်သည်ကာစိတ်ဥရုအာရတိသောအကြောင်းတရား၄ပါးနဲ့အမြဲတည်းပြုပြင်ပေးနေရ၏ပြုတိုင်းဖြစ်ပြုပြင်ပေးတိုင်းဖြစ်တယ်မပြုမပြင်ပြည့်ဟုတ်ကလား မှန်ပါလေဆရာ ဒါကြောင့်သင်္ကတပရမတ်နိဗ္ဗာန်တတ်ကြီးကြတော့အသင်္ကတပရမတ်ဘာလို့မပြုပြင်ရတော့ဘူးဘာတွေနဲ့မပြုပြင်ရတော့ကာစိတ်ဥရုအာရတိသောအကြောင်းတရား၄ပါးနဲ့မပြုပြင်ရတော့ဘူးနားလေလား နားလည်ပါ အဲ့လိုမပြုပြင်ရတော့ဘူးဆိုတော့အဆုံးအစမရှိပြောတတ်တဲ့လူကြတော့ဘာဘယ်ပြုပြင်ရတော့နိဗ္ဗာန်ဆိုတော့ဘာရှိကြီးပဲသူတို့လာအောင်ပါဘောနော် မှန်ပါလေဆရာ အေးနိဗ္ဗာန်ဆိုတော့ဘာရှိဆိုတော့ဝါရကတော်တော်လေးပြန့်နှံ့ပြီးနေတော့အဲ့ဒီနေရာမှာအမှားကြီးတစ်ချက်ဆိုတာမှတ်တာနော်သန္တရာမျက်စိလည်းမပြောက်တဲ့အထက်မှာသူလည်းပဲအဓိကအချက်ကြီးဆိုတာမှတ်တယ်နိဗ္ဗာန်ကိုတိတိကျကျမတွေးဆတတ်သောပုဂ္ဂိုလ်များနိဗ္ဗာန်ရဲ့သဘာဝကိုတိတိကျကျမမြင်တတ်သောပုဂ္ဂိုလ်များဘယ်နဲ့နီးမှနိဗ္ဗာန်အာရုံပြုလို့ဖြစ်မှာမဟုတ်ဘူးနော် မှန်ပါလေဆရာ အမှန်အရေးကြီးတယ်ပြီးတော့လည်းနိဗ္ဗာန်ကိုဘာမှမရှိပါဘူးဟာဘာမှမဖြစ်ပါဘူးအမှန်ကရှိတယ်မရှိဖြစ်တယ်မရှိဘူးခန္ဓာကံတို့ချုပ်သွားတာဒါနိဗ္ဗာန်ပဲချုပ်ခြင်းသဘောလေးကနိဗ္ဗာန်ပဲကိုယ်ကဘာမှမရှိဘူးအဲ့လိုဆိုတော့နိဗ္ဗာန်နှစ်ပြားမှမတောင်စဉ်းစားကြတဲ့အသိမျိုးခေါ်ဟုတ်ကဲ့လား မှန်ပါလေဆရာ နိဗ္ဗာန်နှစ်ပြားမှမတောင်စဉ်းစားတတ်တဲ့အသိဉာဏ်မျိုးခေါ်တယ်နိဗ္ဗာန်ကဒီစဉ်းစားမျိုးနဲ့စဉ်းစားရတာမဟုတ်ဒီလိုစဉ်းစားရင်ငါးပါးမှောက်မယ်ဘာဖြစ်လို့နိဗ္ဗာန်ကိုကအစိတိအကုန်ရဖယားဂုံတရားဂုံသံဃာဂုံ
Buddha guna asidia, Dhamma guna asidia, Sangha guna asidia. Nibbana guna asidia. Oh. Hala. Mama rasa. Asidia gongula. Goma rasa. Kairu jansi awon biolu chimulu magou naingo. Asidia gone pyesu no mudo nibbana dagi. Nabiyamata aon bama tambu masi. Lilo migo lube bama masi bulu byoyen. Era nibbana wu pimaya yaw. No. Mama rasa. Amana jawja gawno tlaminya mawi. Dawla dunya deba. Simazi lema yesu bido sika bido abema kam bido slinzin beli da he. Lorele mamajane. Nibbana langma. Tambu masi de sense de yesu de zabodi ali dan parama miyaw manezin yuwa. No. Mama rasa. Ay sense de yesu de parama de yare. Nangri mayumudane asawon myadwa tlayene tla nyachine nyade nibbana daji lolende gune feeling me so de sega mayumane atoji ku lela yuwa no Mama rasa. atoji lela nai ma sibu nai ma wuru wara li nya o nibbana daji ya di tiaw nyat ba be di tiaw tambu shi ba di tiaw gong a yin myint ma be di lo yei san mi be no Mama rasa. da du lu myin kaw na mhogu Kilila dinya ne pudu zinde sabawa bero mingong. Ariya nyama. Kudarpu nyan, me nyan, piso kena nyan, edro nyamyone. Nyengong sigong ne nibbana daji ko, no? Mama rasa. Amna mumya de da. Taja ku dejaji nibbango teyeza aniya chen kaw cha do niroda thissa ma ane leje portwe la bu li di cha chi sang. Salo awo ja kaung le. Pathama so ane ka ba ne Nidranatha ane ba. Samalu yoro baru turu. Inya ba. Kita duta ne bugaha. Habala. Mama rasa. Dunia ne ka ba ne do. Wikata ane ba sa. Samalu yoro baru. Tadabalo mi ni ba. Kinse. Turu joda mazuru kinse ane ba sa. Habala. Mama rasa. Tadiya adengeda da ne ka baru. Abu bien masinya da ne ba. Hobi. Mabiyu masinya da ne no. Mama rasa. Saruka amadata ne ka baru. Mabiya wa sa. Mabire zabo no. Mama rasa. Mabire ande khoda. Emna awoza kaung no. Lujin sigri le sija zamalu. Nibbana daji bala tunya de tadiya ji le sura pe chaji. Kuro nibban lujin ne sura wasa kamari ba. Ngaro jong. Ludian kujin ne kuro nibban lujin ne jora laga jor. Ele dada. So biya jana muruwa. Dengan jor unia tawi unia kuro yi ho ba nga mamire. Dora doam na ba bisin biolu ja. Nibban lujin ne sura. Dong yon lujin lo ya ba la. Daga te thao me. Ya ru kwa. Nibban lujin lon. Ba ya nai lo. Yire sin vira, sin sa vira, soju cha vira. Go tanane ji vira benyo jawu. Mada. Tawi unya hodor ngara do lobo jal. Nibban lujin sura lujin la ma yare. Na. Mama rasa. Lujin la lujin ma yare. Lujin ajara ma yare. Sin sa vira ne. Kano yire kong cha vira ne. Soju cha vira ne. Tanane ji vira ne. Vila. Viva rasa. Era ji nga dora ho jai ba le. Nangan yo tawi unya ko yi ho do jare lu. Hou le hou da be lu. Do lu nibban lujin ne sura. Sin sao ne la yesa no ya ho no. Mama rasa. Bobo yo do yo wa wuji danji. Nibbana la bisyo hobi. Nibbana la bisyo hodu sa ji lu sule ya chi ya cha bi lu sule ya. Sire na ali ya ba.
တော်ကြီးလေးဖြစ်နေရောအဲ့ဒါအပြစ်တော့မတင်ပါဘူးဘာလို့လဲဆိုတော့နိဗ္ဗာန်လည်းပဲတော်ကြီးအပြောကများတယ်ဟုတ်ဘူးလားမှန်ပါတယ်ဆရာတော်ကြီးပြောတဲ့ပုဂ္ဂိုလ်ကများတယ်တဲ့ဘယ်နဲ့ပြောလေလိုမီးကိုလိုပဲလူပြောကြတော့လူကျင်တဲ့လူကမရှိဘူးမဟုတ်လားမှန်ပါတယ်ဆရာခုနငါပြောတဲ့နိဗ္ဗာန်ဂုံကြီးကအစိမ့်ကြီးကဂုံနဲ့ပြထားတော့အစိမ့်ကြီးကဂုံဆိုတာကြံစီလို့အာဩလို့ရှင်းမလို့မကုံတဲ့ဂုံနော်မှန်ပါတယ်ဆရာအဲ့ဒီဂုံကြီးနဲ့ပြတဲ့နိဗ္ဗာန်ဓာတ်ကိုလေလိုမူးကိုလိုပဲဆိုတော့နှစ်ပြားမှမတန်ဖြစ်တို့မဟုတ်လားမှန်ပါတယ်ဆရာအဲ့ဒီတော်ကြီးအပြောဟောဒီများတော့ဘယ်နဲ့ဖြစ်ကြားတဲ့လူတွေလည်းတော်ကြီးဖြစ်ကုန်ရောကုန်လားကုန်ပါတယ်ဆရာဒါကြောင့်နိဗ္ဗာန်ဆိုတော့ဒီလိုမဟုတ်ဘူးတဲ့ဒီလိုမယူဆနဲ့တဲ့ဒါကြောင့်ဒုညပြန့်နေရနိဗ္ဗာန်မှာဒီကသစ္စာနဲ့16ချက်ထည့်ကြတော့ဟောဒီနိဗ္ဗာန်တရားရဲ့အနေလေးချက်ပေါ်ထွက်လာနော်မှန်ပါတယ်ဆရာထောက်ခံချက်ဒီသေချာကြည့်ဒါကြောင့်နိဗ္ဗာန်တရားကြီးရောက်သွားတဲ့ပုဂ္ဂိုလ်နိဗ္ဗာန်ချင်းကတဲ့ပုဂ္ဂိုလ်များကြတော့ပရမအစစ်တွေပဲတဲ့ဒီလိုပဲတဲ့ရုပ်ပရမနာမ်ပရမပဲတဲ့ဒါပြီးတဲ့ဒီဘက်ကယုံနာမျိုးမဟုတ်ဘူးတဲ့ဟိုကြတော့ဒါပြီးလို့ဟိုကြတော့ကာစိဥရုအာဟာရတိတော့အကြောင်း၄ချက်နဲ့လှုပ်ပြီးကြမလိုတော့ဘူးမထူးလားကိုထူးပါရဲ့ဗျာဒီလိုထူးမှအဇိရိယဂုံနဲ့လိုက်တော်ပေါ်ဟာနော်မှန်ပါတယ်ဗျာဒီကတရားလိုပဲဟိုလည်းပဲရုပ်ပဲနာမ်ပဲဒီပရမမျိုးပဲကာစိဥရုအာဟာရဆိုတဲ့အကြောင်း၄ချက်နဲ့ဟိုနဲ့လှုပ်ပြီးရတာပဲဆိုရင်ဟိုမှာအသေးပြောက်ကင်းပါမလားမကင်းပါဘူးဗျာဘာသူတို့ချင်းနဲ့အဇိရိယဂုံနဲ့ပြောကြလူသေးသလားမလိုပါဘူးဗျာမလိုပါဘူးခုတော့ဒီလိုမှမဟုတ်သေးပဲအမတန်ထူးမြတ်တဲ့ဂုံရှိတဲ့နိဗ္ဗာန်တက်ကြီးတာရောက်ဒီနေရာမှာ3နံပါတ်နဲ့ကအသိကတ္တနဲ့ကာအာဟာရစိတ်ဓာတ်ဥဒုကြောင်းလေးခုတို့မပြုတ်မပြင်းမစင်ရသောအသိကတ္တအနဲ့ဟိုများရောက်သွားရင်လေဘယ်တော့တန်ဖိုးရှိလဲဆယ်တပါးတော့မိဒီလဲငြိမ်းဒုက္ခဆိုတော့လဲမြူရရှာမရနော်မှန်ပါတယ်ဆရာအေးသဘောငြိမ်းသဘောဆန်း